မင်္ဂလာပါတကယ်ချင်းတို့ရေဒီတစ်ပတ်တော့ထမင်းကြော်လေးကြော်စားကြရအောင်နော်အသားစုံလင်းလင်းနဲ့ရတာရှိတဲ့ထမင်းကြော်ကြော်စားကြရအောင်ပြီးခဲ့တဲ့တစ်ပတ်ကထမင်းကြော်အဆက်ကြော်ကြော်ပြပေးသွားပြီးပြီဒီတစ်ခါတော့ရိုးအချိုကြော်မယ်ကြော်ရဲဆိုတဲ့အခါမှာဒီမှာတီးနှံနေလဲစုံအောင်ထည့်မယ်ပြီးပြီဆိုရင်ဒီမှာပစွန်းကြက်သားကြက်ဥကြောင်းနဲ့ထည့်မယ်တရားကမှပြောင်းမှုရဲ့ပဲတီးကြက်သွန်အနီးနောက်ပြီးရင်ကြက်သားပစွန်းပြီးရင်ကြက်ဥကြောင်းကလည်းဒါပြီးခဲ့တဲ့ဘက်ကကျွန်မတစ်စိတ်ပြပေးပြီးပြီနော်သူကကြက်သားအစစ်နဲ့လှုပ်ထားတယ်ကျွန်မအမေဇွန်ကနေပြီးတော့ဝယ်လို့ရတာနော်ဒီကြက်ဥကြောင်းကိုလည်းသုံးမယ်ပြီးပြီဆိုရင်အခုကကျွန်မထောပတ်နဲ့ကြော်မယ်ထောပတ်နဲ့ကြော်ဖို့အတွက်ဒါအိုးထဲမှာထောပတ်ကိုထည့်လိုက်မယ်စီကိုမသုံးမဲနဲ့အခုဒါထောပတ်ကိုသုံးပြီးတော့ကြော်ပြပေးမယ်နော်ကဲအရင်ဆုံးထောပတ်တွေပြောအောင်လို့လှုပ်လိုက်ရအောင်ထောပတ်ကိုသုံးတဲ့နေရာမှာလည်းကျွန်မဒါဒီ American ဆိုင်နေမှာပဲပေါ့နော်လွယ်တကူဝယ်လို့ရပါတယ်ဒီထောပတ်ကနော်ဘယ်နေရာမှာမဆိုဝယ်လို့ရတယ်အလွယ်တကူဝယ်လို့ရတဲ့ထောပတ်ကိုပဲသုံးထားတယ်ပြီးပြီဆိုရင်ဒါကကြက်ဥထည့်လိုက်မယ်ကြက်ဥကိုကြတော့ကျွန်မတခါတည်းမှွေပြီးတော့မထည့်ဘဲနဲ့အလုံးလိုက်ကလေးပဲထားလိုက်မယ်နော်တကယ်လို့ကြက်ဥကိုကြေတာကြိုက်တယ်ဆိုလို့ရှိရင်ဒီအချိန်မှာဒါကြက်ဥကိုရောင်းမနဲ့ကောင်းလေးမှွေပေးလိုက်ပဲဆိုလို့ရှိရင်ကြက်ဥကကြေသွားမှာပဲနော်အခုပြီးပြီဆိုရင်ဒီမှာကြက်ဥထည့်ပြီးပြီသူ့ကိုခဏအသားလေးဘေးကတ်ထားပြီးပြီဆိုရင်ကြက်သားကိုထည့်လိုက်ရအောင်ကြက်သားကကြတော့ကျွန်မဒါရင်မုံသားကိုတုံထားတယ်ကြက်ရင်မုံသားကိုအရင်ကလည်းမပါဘူးเนาะဒီဥစ္စာကိုတုံထားတယ်သူ့ကိုခဏရောင်လေးနည်းနည်းပြောင်းသွားအောင်လို့ထားပေးမယ်ထောပတ်ကကြတော့စီလိုမျိုးသူကရွှဲဣသွားတာမျိုးမဟုတ်ဘဲနဲ့6လွယ်တယ်เนาะအဲ့တော့ထောပတ်ကိုတော့နည်းနည်းလေးထိမ့်ပြီးတော့ထည့်ပေးမယ်ကြက်သားနည်းနည်းလေးအရောင်ပြောင်းသွားအောင်စောင့်လိုက်မယ်နော်ပြီးရင်တော့ပစွန်ထည့်လိုက်ပါမယ်ပစွန်ကိုအနှံ့တက်ဖို့အတွက်တမယာရည်ညှစ်လိုက်ပါမယ်အနှံ့တက်ပြီးသားလည်းဖြစ်တယ်တချို့ပစွန်စားရင်ရားတတ်တဲ့လူမျိုးတွေအတွက်ဆိုလို့ရှိရင်လည်းဒါမရားစီတော့ဘူးပေါ့နော်အဲ့တော့တမယာရည်လေးညှစ်ထည့်မယ်ပြီးပြီဆိုရင်ဒါကပဲငင်ပြားကြီးအကြီးလေးအနှံ့လေးမှွေသွားအောင်လို့နော်ပြီးပြီဆိုရင်သူတို့ကိုခဏလေးနည်းနည်းဘေးကပ်ပေးထားပြီးတော့ကြက်သွန်အနီထည့်မယ်နော်ကြက်သွန်အနီကလည်းဒါကျွန်မလေးစိတ်ထားတယ်သူ့ကိုလည်းနည်းနည်းလေးကြက်သွားအောင်လို့မှွေပေးမယ်ပြီးပြီဆိုလို့ရှိရင်ကဲရော့ကိုအရင်ဦးဆုံးထည့်မယ်ကဲရော့ကကြတော့မာထက်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီမုံလောက်အနီကမာထက်တယ်မာထက်တော့နည်းနည်းလေးသူကဒီလိုအသားတွေနဲ့တူတူပဲထည့်ပေးလိုက်မယ်ပြီးပြီဆိုရင်ဒါကပြောင်းမှုကကြတော့တချို့ကလည်း frozen ကိုသုံးတယ်ဒါကတော့ကျွန်မပြောင်းမှုfrozen မဟုတ်ဘူးပေါ့နော် fresh အဲ့ဒီဥစ္စာကိုကျွန်မဥစ္စာအစီလေးတွေတေချာချွေထားတယ်ပြီးပြီဆိုလို့ရှိရင်တော့ပဲသီးစိမ်းထည့်မယ်ဒီထမင်းကြော်တဲ့အခါမှာမီးပြင်းနဲ့ကြော်တာကောင်းတယ်ဘာလို့ဆိုတော့ဒီလိုမျိုးတရုပ်စာလိုပုံစံမျိုးတွေချက်ပြီးဆိုလို့ရှိရင်တော့အောက်ကမီးအားပြင်းတာအကောင်းဆုံးပဲပြီးပြီဆိုလို့ရှိရင်တော့ဒါကြက်ဥကြောင်အခုဒါကြက်သွန်ကအနှံ့ကောင်းမှွေးလာဖို့ပေါ့နော်ကိုကမှွေပေးနေတာဒါအခုကြက်သွန်ကလည်းအနှံ့မှွေးလာပြီကြက်လက်ကြက်လာပြီအားလုံးဒီမှာထည့်ထားတာတွေအစင်သင့်ဖြစ်ပြီဆိုလို့ရှိရင်တော့ထမင်းထည့်ဖို့ပဲကြံတော့တယ်နော်
ကဲထမင်းထည့်လိုက်မယ်ပြီးပြီဆိုရင်ဒါပဲငံပြားကြီးအကြည့်ရေးဒါကတော့အနောက်သူကတော့အယောင်လှဖို့အတွက်ပေါ့နော်အခြားပဲငံပြားကြီးတွေကအယောင်ဒီလောက်မတက်ဘူးဒါကအယောင်တက်ဖို့အတွက်ဒီအနောက်ရေကိုသုံးတယ်ပြီးပြီဆိုရင်တော့ဒါခယူးစီဟွန်တချီငါမှုံပြီးပြီဆိုရင်တကြားလေးနည်းနည်းထည့်မယ်စားထည့်ပေးပါမယ်ကဲသူတို့ကိုနှက်ဆက်အောင်မှွေပေးရအောင်အနိုင်ကလည်းအရမ်းမှွေနေပြီအသားဆုံးနဲ့ကြော်ထားတဲ့အရသာရှိတဲ့ထမင်းကြော်တစ်ခွက်ကိုရတော့မှာဖြစ်ပါတယ်နော်သူတို့ကိုတိတ်တိတ်ချာချာနှက်ဆက်အောင်မှွေပေးမယ်အောက်ကလည်းမီးကိုပြင်းပြင်းလေးတစ်ထားပါမယ်အဲ့ဒါမှဆွမ်းနာတော့ကိုထည့်လိုက်တဲ့ swipe sauce ဒီနော်သူတို့ကပြန်ပြီးတော့ဒီထမင်းကြော်မှာသူကဣပြီးတော့အရင်ရွှဲသွားစေတယ်သူတို့ပြန်ပြီးတော့ခြောက်ဖို့လိုအပ်တယ်ပြီးရင်တော့ငရုတ်ကောင်းမှုန့်ကလေးတွေစားမယ်ပူရာကြောက်တယ်ဆိုလို့ရှိရင်တော့ငရုတ်ကောင်းမှုန့်ကိုမထည့်ပါနဲ့နော်တကယ်လို့ကြက်သွန်မိတ်ကြိုက်တယ်ဆိုလို့ရှိရင်လည်းဒါပြီးကန်ဒီချကန်ဒီပြီဆိုရင်ကြက်သွန်မိတ်ကလေးဖြူပေးလို့ရပါသေးတယ်ဒီလိုအသားစုံနဲ့ကြော်ထားတဲ့ပေါ့နော်ထမင်းကြော်ဆိုတာဆိုင်နေမှာသွားဝယ်စားရင်တော့အရန်ကိုစီးကြည့်တယ်ကိုကနဲ့ကိုကြော်စားတော့အများကြီးစားရတာပေါ့နော်တတနဲ့တချို့ဝတ်သားတွေပါတယ်ကြိုက်တဲ့လူဆိုလို့ရှိရင်လည်းဒီနေရာမှာသူတို့ဝတ်သားလည်းထည့်ကြရပါတယ်ကျမကတော့ကြက်သားကိုတုံးထားတယ်ကြက်ဥကြောင်ကိုတုံးထားတယ်ဒီနေရာမှာအခြားကိုကြိုက်တာတွေကိုထည့်ပြီးတုံးလို့ရပါတယ်တချို့ဆိုရင်ကြက်အသေးမြစ်တွေပါထည့်ပြီးတော့ကြော်လေးရှိကြတယ်ဒါလည်းထည့်လို့ရတယ်နော်အသားတွေထည့်နေတဲ့အချိန်မှာလည်းဟိုကအဲ့လိုပဲကြက်အသေးမြစ်ကိုထည့်မယ်အမြစ်ထည့်ဖို့ကျွန်တော်နည်းနည်းခက်တယ်အမြစ်ကနုအောင်ရင်ပြုတ်သွားလိမ့်မယ်အထီးကအောက်ကမီးပြင်းရမယ်ကိုကနာနာလေးမှွေပေးနိုင်ရပါမယ်ထမင်းချက်တဲ့အခါမှာလည်းထမင်းကအရန်ပျော့နေအောင်ချက်ထားတဲ့ထမင်းမျိုးတော့လုံးဝမဖြစ်စေရဘူးเนาะအခုဒီမှာလှလှပပလေးလည်းဖြစ်သွားပြီအရသာကလည်းစုံစုံလင်းလင်းနဲ့ရန်ကိုစားလို့ကောင်းမယ်ထမင်းချော်တစ်ခွက်ကိုရပြီเนาะဒီထမင်းကြော်ကအချိုကြော်နီးပါတကယ်လို့အဆက်ကြော်စိုက်တယ်ဆိုလို့ရှိရင်ကျမဗီဒီယိုဖိုင်ကလစ်တစ်ခုမှာအဆက်ကြော်ပြထားတာရှိပါတယ်ကဲအင်းသားတွေစားဖို့အတွက်ပြင်ဆင်ပေးလိုက်ကြရအောင်ဒီမှာကျမအပေါ်ကနေပြီးတော့ကြက်ဥဟပ်ပလိုက်ကလေးနဲ့ထပ်ပြီးတော့တင်လိုက်ပါအောင်မယ်ဒါကတော့ဆိုင်နေမှာမျိုးပေါ့နော်ဟိုတယ်တွေမှာကြော်သလိုမျိုးစုံစုံလင်းလင်းနဲ့ကြည့်လိုက်လို့ရှိရင်လည်းအများကြီးဖြစ်နေမယ်လှလှပပလည်းဖြစ်အောင်လို့ဒါကြက်ဥကြော်ကိုထပ်ပြီးတော့ထည့်မယ်ပြီးပြီဆိုလို့ရှိရင်ကျမသူနဲ့တွဲစားဖို့အတွက်မုံငင်းချင်ကိုလည်းပြင်ဆင်ထားတယ်ဘာလို့လဲဆိုတော့ဒါကအချိုဆိုတော့အချိုကြော်ဆိုတော့ဤတယ်ပေါ့နော်မုံငင်းချင်ရှိမယ်ဒါမှမဟုတ်ရင်တမယာသီးလေးညှစ်စားရင်လည်းဖြစ်တယ်တခွားသီးလေးပါကြိုက်မယ်ဆိုရင်တော့တကယ်အရန်ကိုအရသာရှိတဲ့ထမင်းကြော်တစ်ခွက်ကိုရရှိပါပြီနော်အချိန်တိုအတွင်းမှာမိသားစုတွေစားဖို့အတွက်မခက်ခဲဘူးနော်ဒါကတော့မုံငင်းချင်လေးနဲ့စားချင်တဲ့လူတွေအတွက်ပြင်ဆင်ပြပေးလိုက်ပါတယ်ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြိုက်နှစ်သက်တဲ့ဆိုရင် like and share လုပ်ပေးဖို့မမေ့ပါနဲ့เนาะ subscribe လုပ်ထားပေးပါဦး